ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်9 ရက် 2 လ 58 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောຢာကဒေါသမောဟတို့ဖြစ်ပေါ်လာရခြင်းအကြောင်းရှင်းပြပုံတရားတော်မေးတဲ့ရက္ခဏကရမေကြီးတန်ခါရီကစုပြီးကြတော့ဒီပုဂ္ဂိုလ်ကခုညမှန်ရကြတဲ့အခါမှာဘုရားကတော့စက်ကြည့်တယ်မင်းတို့ကွာတဲ့ဒိဋ္ဌိတွေကမေးလို့ရှိရင်ဖြင့်လောဘဒေါသမောဟရာဂဒေါသမောဟဆိုသုံးမျိုးရှိတယ်ရာဂဒေါသမောဟဖြစ်ခြင်းကြောင့်ဘယ်လိုလဲရာဂဒေါသမောဟတော့ဘယ်လိုထူးခြားတယ်ရာဂဒေါသမောဟတွေဖြစ်ခြင်းကြောင့်ဘယ်လိုထူးခြားတယ်ဒီချက်မဲနော်ရာဂဒေါသမောဟဘယ်လိုထူးခြားတယ်ရာဂဒေါသမောဟဖြစ်ခြင်းကြောင့်ဘယ်လိုထူးခြားတယ်အဲဒီလိုဒုက္ခတွေကမဲလို့ရှိရင်ဖြင့်ကောဒုက္ခရောကောဝိတုသောလို့ပါဠိလိုတော့ဆိုရတယ်။ဒါရကားပဲလို့ဓမ္မတွေပါဠိလိုမှတ်မယ်နော်။ရာဂဒေါသမောဟဆိုတာဘယ်လိုလဲ။ရာဂဒေါသမောဟဖြစ်ခြင်းကြောင့်ဘယ်လိုလဲ။ရာဂဒေါသမောဟတွေအထူးကဘယ်လိုလဲသိနာပါ။ရာဂဒေါသမောဟတွေဖြစ်ခြင်းကြောင့်ဘယ်လိုလဲ။ဒီတော့မှဆက်လန်းပြ။အဲဒီလိုရမ်းတဲ့ကိုဘုရားကမင်းတို့ဒိဋ္ဌိတွေကမရင်ဘယ်လိုဖြေမလို့ကွာအာရမီလည်းဖြေလို့ရတော့ဘုရားတော်ခဲနေတာပဲအရှင်ဘုရားအကြောင်းခံပြီးအရှင်ဘုရားရဲ့ဆရာတင်အရှင်ဘုရားရဲ့ဒီလိုကိုယ်တော်အားထားရှိပြီးကြတာမျိုးတဲ့အတွက်အရှင်ဘုရားရဲ့ဒီလိုကကနာတဲ့ချင်းချင်းမြတ်မူပါလို့ရမ်းတွေကဆက်ပြီးဒါလည်းရှင်းပြရတော့အချင်းချင်းဒီလိုမှတ်ထားကြတယ်ဒီကရာဂဆိုတာဒကာရမတို့ပြည်ပြီးသားလောဘပါနော်ဒီမှာဆံခဲ့ရတဲ့ရာဂဒေါသမောဟဆံခဲ့တဲ့လောဘဒေါသမောဟတဲ့သဘောကျကြဒါမျိုးဒါကရာဂဒေါသမောဟလို့ရာဂဆိုတာဘာရင်နဲ့မဲလို့ရှိရင်ရာဂခောအတ္တပါဝဇောဓမ္မဝိဟာရဓမ္မဝိရာတိရာဂဆိုတာကဖြစ်တဲ့အခါမှာအပြစ်သေးတယ်ဟာဒီရာဂကြံပြောတာရာဂဆိုတော့ကဖြစ်တဲ့အခါမှာအပြစ်သေးတယ်ဖြစ်တဲ့အခါမှာဖြစ်တဲ့အခါမှာတော့ဗါတော့အပြစ်သေးတယ်လို့ရာဂကြောင့်ဖြစ်တဲ့အပြစ်နဲ့ဒေါသနဲ့ဖြစ်တဲ့အပြစ်ဟာမတူဘူးရာဂကြောင့်ဖြစ်တဲ့အဖြစ်ကအဖြစ်သေးတယ်ဖြစ်တဲ့အခါကျတော့ခက်တယ်ဒါကြောင့်အပြစ်သေးလို့အဖြစ်ခက်တာအဲ့ဒါရာဂခေါ်ကွာရင်းရအပြစ်သေးဘာခေါ်ကြရာဂကိုခေါ်မယ်ထူလာကြီးอ่ะထူလာတယ်ကတော့ထူလာတယ်ခါတော့ရာဂဆိုတာအဆင်မာလေးတော့ပဲဒီလိုပဲမှတ်ပြီးကြတာထိုက်ကြတယ်တဲ့အမျိုးလိုပါလို့ကဘယ်လိုကမဟုတ်ဘူးလို့ဆိုရမယ်ကြတာအတ္တပါဝဇောဓမ္မဝိရာကြီးလို့ပါလို့ဆိုတယ်ငါမလို့ကြားတော့ခါတာအပြစ်သေးတယ်အဖြတ်ခတ်တယ်ရာဂဖြစ်လာတဲ့အခါဘယ်လိုမှတ်ကြမလဲဒါကြောင့်ဒကာရမတွေစဉ်းစားကြပါလားတဲ့ပြောကြသင်ရမှန်ရတယ်ဆိုတော့အပြစ်တော့မရှိဘူးလို့သင်ရတာပေါ့ဗျာဖြတ်ကြည့်တော့သိခတ်ပါလားသင်ရမှန်တော့လွယ်ပါလားဒါနဲ့ရာဂဖြစ်တွေကတော့ဘာမှမရှိပါဘူးဟုတ်တယ်ဖြတ်တယ်လားပြည့်ရှိရလားအပြစ်တော့သေးတယ်သိတော့ဆက်ကြတော့ဘယ်နဲ့နေကြဒါကြောင့်အတ္တပါဝဇောဓမ္မဝိရာကြီးအတ္တပါဝဇောမြည်တဲ့ပြည့်ရှိဓမ္မဝိရာကြီးနှိုးတဲ့ဖြတ်ခြင်းရှိတယ်ဖြတ်တော့ဖြတ်တယ်ကွာအခုဒီကငါတို့ဘာမှမင်းနဲ့ဆွေးနွေးနေကြတယ်မျိုးဆက်ခင်ရတာဒီကားလို့ဆိုလို့ရှိရင်ကောင်းမှမပြည့်နိုင်ဆိုးလည်းမပြည့်နိုင်တရားကောင်းတဲ့ပတ်သက်ပြနေတာဒီပဲဟုတ်လားအတိုင်းတိုင်းကြည့်ရလို့လည်းကြောက်တဲ့ပုဂ္ဂိုလ်မျိုးမှာပဲဒီဒင်းမှာလည်းပုဂ္ဂိုလ်ရဲ့ကြောက်အပေါ်မှာအပြစ်တင်ကြတယ်ဘုံကြီးရှိနေတော့လေဒီကတော့ပြတ်တော့ပြီးသွားဖို့အရေးကြတယ်တဲမျိုးရောကြပါအဲ့ဒါပဲအပြစ်တော့သိတယ်လေကြည့်ရကြတယ်အဖြစ်ကြတော့အဲ့ဒါရာဂဘောကွာဒီမှာအမှန်တည်းထူးမလာဘူးလားဓမ္မတွေရာဂတွေထူးပုံပေါ်လား
ပြီးတဲ့အခါကျတော့ဘယ်လိုထင်ရလဲဘယ်လိုလူသားမသိတော့ဘူးပြီးတဲ့အခါကျတော့ပြီးတဲ့အခါကျတော့ပြစ်ကတော့သေးသေးပဲတဲ့လူသားမသိတော့တာဘူးတဲ့တယောက်ယောက်သင်္ကန်းငင်းရောက်ကျင်လာကြတာတွေဟာဆက်ပြီးတော့ဘယ်မှာပြည့်ဆက်ပြီးတော့ကြောက်ခဲ့နေတယ်တဲ့ဒါရမရဲ့အဲ့လိုရာဂတယ်ဒီလိုထူးတယ်လို့မလို့ဒိဋ္ဌိတွေကမင်းဒီလိုဖြေရမှာกว่าတယ်အဲ့ဒါတွေရာဂဆိုတော့ဆန္ဒတွေမျိုးတွေကမှတ်ထားတာကိုအခုလည်းဘာမျိုးထွက်လာမမျိုးကဘာပါလို့နေရာဓမ္မတွေဒါကသူများပြောတဲ့ကိုယ်တွေလာတာဓမ္မတွေကဆက်ဆက်ပြီးတော့ကိုယ်တွေရောအောင်အခုကတော့မကြည့်ပါဘူးခင်ဗျမမြတာအပြစ်တော့အပြစ်သေးတာပါပဲလို့ရောပြစ်တောင်မှဒေါသဖြစ်လို့ဆက်ရှင်ကြမတော်ပါဘူးဟုတ်ပြီလားဆက်ရှင်ကြမတော်ပါဘူးတဲ့ဒီဆိုတော့ဒီမမှုလောက်ဒါတော့ကပြည့်စုံပါတယ်ဆက်ရှင်လို့သေသေးသေးကြအောင်လာလို့ရာဂကမရှိဘူးတဲ့အပြစ်ကတော့ဘယ်နဲ့နေကြအပြစ်ကတော့သေတယ်အဖြတ်ကတော့ရာဂကတော့သေဆိုးပါလားဒါရမတွေရာဂတော့ရှင်းမလားဒီကနေ့လည်းတော့ညပြည့်သေးသေးဖြတ်ခဲ့တယ်သဘောပေါက်ကြလားဒါကသူ့သဘောကိုပြောပြီးတယ်ဒီလိုတော့ဘုန်းကြီးပြောထားတယ်နောင်ရတဲ့ပုဂ္ဂိုလ်ဖြတ်ပုံတောက်ပုံဒါကအပြစ်သေးတာရောဘယ်လိုဖြတ်တယ်လဲဘယ်လိုဆိုတာတော့နောက်ဝဒနာစခန်းကြတယ်ဗလာမှာပေါ့ဗျာဟုတ်ပါဘူးဒါတော့ဒီစင်မှာသူကမှလို့ဘာလဲတော့သင်္ဘောရောသိတာကိုဟုတ်ပါဘူးဒီသင်္ဘောရောသိတာဒါတဲ့အပြစ်သေးဖြတ်တယ်တဲ့အပြစ်ကတော့ဆင်မြမင်းရတယ်ဆိုလို့ရှိရင်ဖြင့်အပြစ်ကတော့သေးရတယ်တဲ့ဒေါသတွေဘာတွေကတော့ဆက်လိုက်ပြီဆိုရင်ဆံမင်းရဲ့တန်ကြောင်သွားပလိုက်တာဟုတ်သူကသင်္ကန်းရဲ့တန်ကြောင်သွားတာမတော်ဘူးတဲ့သူအပြစ်မသေးတယ်တဲ့နော်ဖြတ်ကြည့်ကြမ်းပါဆိုတော့ဖြတ်ကြည့်ကြမ်းပါဆိုတော့ဒုက္ခဆက်နေတဲ့ခုံနဲ့ဒီစားနဲ့ဒဝရမတွေစေရာနဲ့စကုတ္တကြဝိဒဝရမတွေဘုန်းကြီးတွေဟောသစ္စာတွေဒီလိုမှမရတာနေရာမကျပါဘူးဒီထဲမှာပြန်မမမို့ပဲရှိပါတယ်ထွက်သွားတာအေးပါတယ်တကယ်တော့ရမှာပဲတော်ကောင်းနေတော့အရေးကြီးကြီးဆောက်ကြောက်လောက်ပါတော့မယ်လို့ဆိုတဲ့အခါကျတော့မဟုတ်သေးပါဘူးလေလာတယ်မဟုတ်သေးပါဘူးလေလာတော့ဆိုတော့အထက်ထက်ဘုရားလာပါလေဘာကြောင့်ဆက်ခဲ့တဲ့ဓမ္မတွေဒါကလည်းမျိုးဆိုရမျိုးကြတာဒီကကြည့်ကြတာဘယ်မှမဖို့နာမရအောင်ကောင်းအောင်ရလားလို့ပြောလို့ရှိရင်ဘယ်နဲ့ပြောကြမမဖို့နာရမကောင်းအောင်ကောင်းအောင်မျိုးဆိုရမျိုးကြတာဖြင့်ဒီဓမ္မတွေဒီအပေါ်ဆက်တယ်နဲ့ဒီနေရာရဲ့ဒီဘက်ကလိုက်တာပဲခုနကဒါတော့ရာဝကြံတွေ့ကြလားအဲဒီလိုမျိုးဒီလိုပြောပါဆရာဦးဝင်ကဘယ်လိုသိကြအောင်အဲဒီပြောလို့ရှိရင်ဒီတိုင်းမှာမှတ်ကြပါဒီတိုင်းဆိုရမှာရာဂဆိုတော့ဒီလိုအဘတာရောဗန္ဒဝိရာကြီးအဘတာရောမိတဲ့ပြည့်စုံဗန္ဒဝိရာကြီးနှိုးတဲ့ချက်ချင်းဖြစ်တယ်ဆက်ရကြတာတော့ကိုနှိုးတယ်ဒီနေ့ဒီနေ့တော့ခဏတော့ကလွယ်ကြပါမလားဒါလည်းမရှိကြည့်နောက်ကြည့်ဘူးရခဏတော့လည်းရှုပ်နေတာဟမ်ဘယ်ကြည့်မလဲဒီနေ့မှပြန်တော့ဆောင်းတဲ့ဝင်ရတာပဲဒီတောက်တော့ဖြစ်သွားရလားဒါပရိသတ်ပြီပါရာဂတတိလောဘတတိတရားဓမ္မတွေပေါ်ကြတယ်ဒါဒေါသပြောပါဦးမယ်တဲ့ဒီလိုကမေးရင်မင်းတို့ဒီလိုဖြေရမှာဒေါသရတော့ဒေါသဖြစ်တယ်ဆိုလို့ရှိရင်ဒါတဲ့မဟာကာယဆိုအဖြစ်ကတော့အတော့ကြီးတယ်ဖြတ်တော့ပြောလို့ဟာသူကအဖြစ်ကတော့သူကကြီးတယ်လို့ဖြစ်တယ်ကကြီးတယ်ဖြတ်တယ်လို့ပြီးရတာပဲဟာသူကတမျိုးဘယ်မှာလဲဆက်တော့ဟာဘယ်မှာမိဘနဲ့နေသေးတယ်ဘယ်ကမှနေသေးတယ်မှာရင်းကြလားအမှန်တရားဒါကြောင့်ဘယ်လိုကံကရမကြီးကလောကဝေကသမုဒယသစ္စာထားတဲ့ဆက်ခလုံးတော့ဒါကသမုဒယသစ္စာတော့ဘာမှမသိမှာဘူးတကယ်တည်းကြတော့မသိပါဘူးတဲဘင်းနဲ့တော့ကျန်လို့ရပါရဲ့တဲရကြတော့ဒီကလေးမျိုးဖွဲ့ရတယ်သမုဒယသစ္စာကနော်ဒေါသကတော့ရမတွေပါတဲ့ အတိရှိတယ်တဲ့ပြောလိုက်ဆိုလိုက်တောက်လိုက်ချက်လိုက်တာကတော့ဖြင့်သူတတ်တယ်
ဒါကဒီတော့မလုပ်တော့ဘူးဆိုတဲ့ဒီနေ့ကြာပြန်တော့လေဒီကဆွဲသွားတယ်ဆက်တော့လို့တော့ဘယ်နဲ့လဲဒါပရိသတ်ပြီပါဘာသာဒီကားလို့ဆိုလို့ရှိရင်ဒီကားရမှာတော့ဖြစ်တဲ့ပြည့်ကြီးတာပဲတဲ့ဖြစ်တဲ့လေလို့သူ့တော်ဒီလိုနှမျိုးမှတ်ထားဘုရားသူ့တော်ကဘာလဲလဲနှမျိုးမှတ်ထားဖြစ်တဲ့ကဖြစ်တော့ဆက်တဲ့ကလွယ်လေးတဲ့ဒါအရင်ကဓမ္မတွေဒါကနဲ့တော့ကျွန်တော်တို့ကမ္မမဆိုတော့မတူသေးဘူးဘုရားကအောင်ဒီလိုထူးခြားကြတယ်ကိုဆိုတော့ညံ့မှာဝေဒနာရတယ်ရှင်းမလားဒါမျိုးတဲ့မောဟပြောပါဦးမယ်မောဟကတော့ဒီလိုကြတယ်မနဒိဋ္ဌိကမင်းဒီလိုဖြစ်ရမယ်မာတာရောကြောက်တယ်ဉာဏ်တော့ရတာကြီးတယ်အပြည့်အမှန်ကြီးတယ်အဝိဇ္ဇာကိုဆက်ထားတာပဲအမှန်ကြီးကြီးတယ်အကျဉ်းလေးသိခဲ့တာပဲအပြည့်တော့အပြည့်ကလည်းကြီးတယ်တဲ့ဘယ်တော့မှတော့ဆက်ပါတော့ဒါနဲ့တွေ့တယ်နှစ်တယ်သုံးတယ်ဒီတရားကိုစဆံလိုက်တော့ဒိဋ္ဌိကမတူကြဘူးသူတူကြရလားမရတော့ဗါတဲ့ဒီလိုကမျိုးဆိုတာဒီလိုကမျိုးဆိုရတော့ဝါရမတော့ဘောကြရလားအပြစ်ကပါနေအကျက်ပါအခလေးပြပါဆိုရလာတော့ကြာနေတာလည်းဝါရမတော့ဒီလိုပါဆိုရလာတော့ဝါရမတော့အပြစ်ကလည်းကြီးရတယ်အချက်ကလည်းမနန်ဆက်တယ်ဆိုတော့မလေးပြန်ပါမှအကျက်ဆက်ရတော့ဆက်ဆုံးမကြမှာသူပြတ်တာဒါမှမဟုတ်လောဘဒေါသမောဟဒါရမတို့ဒီမမယံပြောရကြဗလားဘယ်လိုများထူးခြားတယ်ဘယ်လိုသိတယ်လာကြရင်ဆိုတာရှင်းသွားကြပါပြန်ပြောပါဦးလောဘကပါတဲ့ဒီဖြစ်ပေါ်လာရင်နော်အပြစ်ကသေးတယ်တဲ့လောကပြစ်သေးအဆက်ကြတာလောကပြစ်တော့သေးပါပဲအဆက်ကြတော့ဆက်ပါတယ်အဲ့ဒါကိုယ်တိုင်ဆန်းရပြည့်တဲ့ရှိကြရင်ပဲဒါကလည်းမြန်မာနဲ့ရှိတယ်မြန်မာကကိုယ်တိုင်နဲ့ဆက်နေတာပဲဆန္ဒရဆန္ဒရပြစ်ကတော့ဆက်ပေးသေးတယ်အချက်ကြတာဆက်ပါလေတဲ့ဘာမှမရှိမရဆန္ဒရတော့ကျွန်တော်တို့ရောလုံးပြလာအောင်မဆင်ပါဘူးရောလုံးပြလာအောင်မရှိပါဘူးဆန္ဒဆန္ဒရဒါတော့ချက်ဖို့ကြတယ်ဒီလိုမြင့်မြတ်ဆိုးတယ်လို့မဆင်နိုင်ဘူးလားဘောရကတော့ဘာလို့ဝါရမလဲပြည့်တဲ့ကြီးတယ်အချက်ကတော့ဘာလဲလဲပြည့်တဲ့ကြီးတယ်ချက်တယ်လဲဆိုတော့ဒီဘက်မှာဒါကကြောက်ရကောင်းတဲ့ဆင်ရတော့လဲတက်တဲ့ခါကျတော့လဲမှုလေးပိုးလာပြီးတော့ညာမလို့လဲတယ်ပြောရှင်းမလားလောကကနာလို့ဖြစ်တယ်လောကကနာလို့လဲတယ်ဒါကပြမကြီးလို့ကနောက်မလို့ဘူးပြောလို့ရှိရင်ဟုတ်ကုန်မလို့ဒါကမှလဲဓမ္မကတော့ဒီလိုဟုတ်ကြလားဒီကဓမ္မကြီးကဆိုပြီးကြတာနောက်ဆက်လက်လုပ်ကြမှာပဲမဆိုးဘူးလားဒါကလည်းကြောက်ကြကောင်းဒုက္ခပါဒါကကြောက်ကြကောင်းဘူးဟောတာကြောက်ကြကောင်းတယ်ဆက်ဆက်လို့ဘယ်ကြလားဒါကြောင့်ဓမ္မတွေလောကနဲ့ဒီကားလို့ဆိုလို့ရှိရင်ဒီနေ့လောကကသိုးတယ်ဆိုတော့ပေါ်လာကြကျွန်တော်တို့ကြောက်ကြတော့ဒေါသကြီးရဲ့လူကြောက်တယ်ပြောကြောက်မှာကဘာကြောက်လောကကြောက်မှာဓမ္မတွေရင်းမိလားကဲမောဟပြောကြမှာပါလေဇတ်တာကြည့်တာမှာပဲလာလို့ကြောက်ပြောတော့လားအပြည့်တယ်လည်းကနေတယ်ဒီလေမောဟဆိုတော့ဘာမှမသိဘူးမသိတော့လုံးလုံးရမ်းရမ်းတာဘာမှမကြရမ်းတာပြစ်တာရောဆက်ဆန်းတာဆိုတော့မသိတယ်လို့ဆက်ပြရတယ်ဘာမှမဒီလိုကမျိုးဆိုတော့ပဲဆိုတော့ဘာမှမဆိုးပုံကမျိုးတူကြတယ်မတူတော့ဘယ်တော့အကောင်းကမပါဘူးပေါ့လေနော်အဆိုးတွေကအကောင်းထုတ်လို့ရှိရင်ဘယ်တော့ရင်းမိလားအဆိုးတွေကအကောင်းထုတ်ရင်ဘယ်တော့တော်တယ်ဆိုတော့ငါးကြလားကောင်းပြီဒါဖြင့်ဒုက္ခတွေကမင်းလို့ရှိရင်ဖြင့်မင်းတို့ဒီလိုရှိရမယ်တဲ့လောဘတွေကမောဟအထုပ်ရဲ့ထူးခြားဖို့ဒီကကြီးပေါ်လာတယ်ဟုတ်နော်ကောင်းပြီဒါဖြင့်သူတို့ထူးခြားဝင်တော့ပြီတဲ့သူတို့ရှိချင်းအကြောင်းကိုမင်းကမဲလာလို့ရှိရင်မင်းတို့ဖြစ်ကောင်းတယ်ဟုတ်ပါကြမယ်
ဘယ်လိုထူးခြားတဲ့နာဘူးတူသေးတာကိုလောဘဒေါသမောဟဘယ်လိုထူးခြားကြလဲဆိုတော့သိပြီခင်ဗျားတို့သိပြီလားသိပြီချင်းကြောင့်တော့မင်းတို့သိရလားတဲ့ဒုက္ခတွေကမဲတဲ့ဒီရှိတော့မင်းတို့ဖြေရတယ်မဲတဲ့အဲ့ဒါလည်းယူရှိတယ်လောဘအလိုလိုဖြစ်ကြလားမဲမှာဘူးလားဒေါသရောအလိုလိုဖြစ်ကြလားမောဟရောအလိုလိုဖြစ်ကြလားဒါတော့မဲတဲ့မဲတဲ့ခါကျတော့ကိုယ်ကအကြောင်းမပြနိုင်လို့ရှိလို့ရှိရင်အကြောင်းမပြနိုင်တဲ့လူကအကြောင်းမတတ်နိုင်တော့ဘူးမတတ်နိုင်ဒီကျိုးတွေဒီပါဦးမလားဒါကြောင့်ဘာဟောဘုရားရှင်ကိုရမကြီးဟောတော်မူတာဟောကြိုက်ကြုံလို့ဒီကကြီးဟောရတယ်လို့ဆိုရင်အမှန်မရှိဘူးလေသာဟောလို့ကြောင့်မဟောတယ်မလားဒါရမရေကုဒုတိယအားကပါတယ်လောဘဖြစ်ခြင်းကြောင့်ဒေါသဖြစ်ခြင်းကြောင့်မောဟဖြစ်ခြင်းကြောင့်ပြောရမယ်တဲ့ခဏကစကားနဲ့ဝင်တူရဲလားတူပါဘူးအဲ့ဒါကတော့လောဘဒေါသမောဟဘယ်လိုထူးခြားတယ်ဒါလည်းကမေးလိုက်တာဒါထူးခြားရင်ပေါ်သွားခဏပြောပြလိုက်တဲ့အတွက်ဒီလောဘဒေါသမောဟဖြစ်ခြင်းကြောင့်ကတော့မထူးခြားဘူးလားထူးခြားသလားလို့ဆိုလို့ရှိရင်လောဘဒေါသမောဟဖြစ်ခြင်းကြောင့်ကလည်းအကြောင်းပြနေကျေးဇူးရမှာပဲတကယ်တော့ဟောကြလားဒါဖြစ်ခြင်းကြောင့်ကိုငါဘုရားမင်းရှိတယ်ဆိုဘုရားကမင်းရှိတယ်ဒီရှိတိုင်းမှာဟောတာလေးတွေခင်ဗျားတို့ဥပဒေတို့မှတ်ရမယ်နော်ရှိတိုင်းမှာဟောတာလေးတွေဥပအောင်လို့အရေးကြီးတယ်ရှိတိုင်းမှာဟောတာလေးတွေကနောက်ဝိပဿနာကြတာဒါတွေကိုသိထားပြီးပန်ပြီးတော့မှဝိပဿနာကိုဖျက်လို့တောက်လို့ရတာဒီလိုကကြီးမှမသိငယ်မှမသိဖြစ်နေသေးလို့ရှိရင်ခင်ဗျားတို့ဆက်ဖို့တောက်ဖို့ကြားတဲ့ခါကြလို့ဘာနဲ့ကြားရမလဲဆိုတော့အထုကမလာတဲ့နေမှာဆိုရတယ်ဒါလည်းဘုရားဓမ္မတို့ကျင့်လာမှပြောမယ်တဲ့ပြည့်နဲ့သုံးလောဘဖြစ်ခြင်းကြောင့်ကတော့ဘာလဲငါပြောဟောမယ်မင်းတို့ဒိဋ္ဌိရမယ်ဒီလိုဖြစ်တဲ့သူတို့ဟာတဲ့ပုပ္ပနမိတ်သွားသွားပြီးကြလားသင်လေတဲ့ပုပ္ပနမိတ်ကျင့်တယ်လို့သွားသွားပြီးကြလားကျင့်တယ်ကောင်းမြတ်တယ်သွားယူလို့လောဘဟာဖြစ်လာတာကျင့်တယ်ကောင်းမြတ်တယ်ဆိုတော့ပုပ္ပသင်လို့ဖြစ်လာတယ်ကြည့်လိုက်တဲ့နေရာမှာကျင့်တယ်ကောင်းမြတ်တယ်ဆိုရင်သူလာတယ်ကွာယုံကြည်လားလောဘကပုဗ္ဗမိုက်ကြောင့်လာတယ်မြန်မာတွေတော့ကျင့်တယ်ထင်တဲ့အမှားသားကြောင့်လောဘလာတယ်ရှင်းကြလားလောဘအလိုလိုလာတာကတော့ကျင့်တယ်ဆိုတဲ့အမှားသားနှလုံးသွင်းမှားလို့လာတာလားဒါကြောင့်ပုဗ္ဗနမိတ်ပြီးဟူတော့နှလုံးသွင်းမှားမှုကလာတာကွာဒါကိုပေါ်ပြီးတော့ဘာလို့လဲပုဗ္ဗနမိတ်ကနော်ပုဗ္ဗဆိုတာကကျင့်တယ်ဘယ်လိုလဲကြည့်လိုက်တော့ကျင့်တယ်ကျင့်တယ်တဲချင်ရမင်းရကောင်းတယ်တဲသနာရကောင်းတယ်ဒီကနေ့ဒါပဲလာတယ်တော့ပုဗ္ဗနမိတ်ကလာတာဒီလိုလိုပေါ်လာဟုတ်ကလားလောကဘယ်လာတာလဲပုဗ္ဗနမိတ်ဆိုတာဓမ္မတွေမှားတယ်ဘယ်လိုကြည့်လိုက်ဘာမှကြံပြီးကြည့်လိုက်ပြီးဆိုရင်ဆင်းရဲမင်းရဲ့ဇနာဆရာတွေကပေါ်မလာဘူးလားအဲ့ဒါဒါဒီဘယ်ကလာတာလဲဆိုတော့ကျင့်တယ်ပဲဟူသောအမှားသားကလာတာကျင့်တယ်ပဲလို့နှုံးမှားမှုကရှင်းမလားအမောတော်ရေးကြည့်ပါလားကြတယ်လောဘဖြစ်ခြင်းကြောင့်ခင်ဗျားတို့လောဘဘယ်ကလာပါလိမ့်မလို့ဥပဒေကြီးတော့မပြောတော့ဘူးနော်သူပြောရကြလားဘယ်ကလာပါလဲဒီကနမေကျင့်တယ်ဟူသောအမှားပေါ့ဗျာကျင့်တယ်ဟူသောအမှားသားနှုံးမှားမှုကလာပါလိမ့်မယ်ဒါကြောင့်ခင်ဗျားတို့ကလည်းလောဘဖြစ်တာဒီကားလို့ဆိုလို့ရှိရင်သူကနမိတ်နှလုံးသွင်းမှားမှုသူကနမိတ်ကျဲလို့ကျင့်တယ်လို့နှလုံးသွင်းမှားတယ်မမှားဘူးလားအဲ့ဒါကြောင့်ပါလာတယ်ဒါကြောင့်လောဘဖြစ်ခြင်းကြောင့်ပေါ်လာသူကနမိတ်ကြောင့်ဒီအောင်ဘယ်လိုကြောင့်လဲသူကနမိတ်ကြောင့်ပေါ်တယ်ဆိုတာပြန်လောဘဟာဘယ်ကများလာပါလိမ့်မလို့ဆိုတော့ဆိုတော့ဒုက္ခနဲ့လောဘကအကျဉ်းရှိဆက်ကနေဝင်လာတော့ဘယ်ကများလာပါလိမ့်မလို့ဆိုတော့ကိုအကြည့်လွဲလို့နားထောင်လွဲလို့သူ့ပါပြည့်တယ်ဆိုတော့အတန်လေးကောင်းအရှင်းလေးကိုလည်းကောင်းတယ်ဆိုအတန်လေးကိုကောင်းတယ်ဆိုရတာလေးကအဲဒီကောင်းတဲ့ဆင်ကအရသာလေးတွေဒီဟူသောဒါတွေပြည့်တယ်ဟူသောနမိတ်ကြောင့်ခင်ဗျားတို့လောဘကပေါ်လာတာပြည့်တယ်ဟူသောအမှတ်မှားမှုဟုတ်လားနှလုံးသွင်းမှားမှုကြောင့်ပါလာတယ်ရှင်းကြပါလား
လောကဒါဖြင့်လောကမောဟထူးခြားပုံနဲ့ခုနကသိခဲ့တယ်လောကဖြစ်ခြင်းအကြောင်းကိုလည်းအခုတဏ္ဍာမစပြောဟုတ်ကဲ့မောင်တဏ္ဍာမစပြောတော့ဘာလို့လဲဘာကြောင့်လာလဲသုဘနမိတ်ဘုရားမှားတာဟောမြတ်မှားပြောမလားဓမ္မတော့ဒါဖြင့်ဘုန်းကြီးတွေကဓမ္မတွေသားချင်းသမီးချင်းဆွေချင်းမျိုးချင်းပြည့်စည်ချင်းဟုတ်လားသမုဒ္ဒတငယ်ကိုသူကလာနေတာဘာနမိတ်တွေကြီးသင်နေပါလေသုဘနဒါနဲ့နေရတယ်ပြင်တယ်သမီးနဲ့နေရတယ်ပြင်တယ်ဆံမနဲ့နေရတာကျွေးနဲ့မျိုးနဲ့နေရတာဆွေးမျိုးကြောင့်နဲ့မြနဲ့နေရတာသူကတင်တယ်ဆံနဲ့ဒီလောကလည်းခင်ဗျားလာတော့မှာလားသိတာချတယ်တော့သဘောကျလားသူကနမိတ်ကဘာလာပါလဲဘာဆိုတော့ရာကလာတယ်သူအောင်တဲ့ဖြစ်ပါလားမတန်ဥစ္စာဖြစ်ပါတယ်နော်ဘုရားခင်ကရမကြီးညံတယ်ဆံယူညံနေပါပြီသူတို့ကမတော်တော့လောကလေကလေးလာတာပဲဆိုတော့သိတယ်လေကလေးဆိုတော့ကသူကလေကလေးဆိုမှလည်းသူကပြန်ပြီးတော့လိုချင်တာကိုဗျမပြတ်နေတာလည်းပြတ်နေတယ်ထင်တယ်ငပိပုတ်ပေမဲ့ငပိကောင်ဆိုတော့ပုတ်ပြီးယူပြီးကြတာဆိုးပြီးနေတာပဲဟုတ်လားဒီငပိနတ်တယ်ဆိုပြီးကြိုက်တာငါဆွေးကြည့်ရင်းနေတာကသိကြရမလားဒါကဒီငပိဘယ်လိုသမားတွေကသူ့ရမလို့ဖြစ်တယ်တော့နတ်တယ်ဆိုတယ်သူ့ရမလို့ဖြစ်တာသူ့ရမလို့ဖြစ်လာတယ်ငါတို့ကြက်တယ်ဟုတ်လားငပိပြောတဲ့ခါကျတော့ရှင်ဒီလိုအာမနေရကြတယ်ဟုတ်လားဘုရားရဲ့ဆံတော်လည်းကြည့်လို့မရနိုင်ဘူးဒီလိုမနေဘူးလားဘယ်နဲ့ပြန်ပလိုက်တော့ကြာသုဘနမိတ်ပြန်တယ်နဲ့ဆိုတော့နမိတ်ပြန်ပလိုက်တဲ့ခါကျလို့ရှင်ຢာကပါတော့ဝေမပဲမလာဘူးလားရှင်းမလားဒါကြောင့်ခင်ဗျားတို့ဘုရားဆက်တယ်ဒီဆင်ကျင်ရတယ်ဆိုတော့သုဘနမိတ်ကြာတော့ကြာသုဘအောင်လို့လေဘာဆိုင်မလားအပါအပြားဟောချိတ်ပြီးတော့ဆဲလို့ဒီနဲ့လှုပ်ပြီးကြလားအမြင်ကောင်းတော့ရှိရထားရတာရင်းကြည့်ကြလားဘာပြောင်းလို့သူကမကြတဲ့ခါကျတော့ဇေယကလောဘဖြစ်ပါကြည့်တယ်သူကငါပါလို့ပြောဒီကတော့ဒီတိုင်းမစားရရင်းတွေကသူကမကြအောင်လုံးပေးရဘူးလားအဲ့ဒီသူကမကြလည်းခဏတော့ကဇေယနဲ့နေရာကအကျိုးရှိပါတယ်ဇေယနဲ့နေရာလက်ကြတော့တော့ဆိုတယ်ဇေယနဲ့နေရာကညာငယ်ကိုကိုယ်ပဲလက်ပြီးပန်းနဲ့ထားရတာတော့ဆိုတယ်ဘုရားလည်းမဟုတ်ဘူးဇေယနဲ့နေရာကယဉ်ကြည့်ကြလို့ဟုတ်ပါတယ်အဲဒီကျတော့ကြောက်ကြတယ်ဟုတ်တယ်အဲ့ဒါဖြစ်နေငငယ်ကျတော့ရောမတော့ဘုရားကပန်းပန်းခဲ့သလားတဲ့ဘုရားပန်းပန်းခဲ့သလားတဲ့ဘုရားပန်းပန်းခဲ့တယ်ဆိုတော့ဒါဆိုရင်ရောလည်းတော့ဟုတ်တယ်နော်အဲ့ဒါကဘုရားနမိတ်ကြောင့်အဲ့ဒီကပူပါရခြင်းနဲ့ပူတည်ရတယ်ဘုရားကပူဇော်တဲ့ဘောတော့မရဘူးကြည့်တဲ့မြင်တဲ့ပုဂ္ဂိုလ်ပေါင်းမှာလည်းစိတ်တွေမှန်တော့ရှိပါစေတော့သူတို့လောဘဖြစ်ပါစေတော့ဒီရောက်တော့ဘုရားကြီးမရဘူးရှိတဲ့ပုဂ္ဂိုလ်ပူဇော်ရရောက်သွားမရဘူးလားမဟုတ်ကြလားဘုရားပူဇော်ရတယ်ရှိတဲ့ပုဂ္ဂိုလ်ပူဇော်ရောက်သွားတယ်ဒီကနာမည်ကိုကြည့်ပါအောင်ခိုင်းတာပဲခိုင်းတာနာမည်ကိုကြည့်ပါဘုရားဖူးပါအောင်ခိုင်းတာခိုင်းကြပဲဟုတ်လားသူရင်လာအောင်ပြန်သွားတာကဘုရားကလာအောင်ပြန်သွားတာလားရှိတဲ့လူကလာအောင်ပြန်သွားတာလားအတူတူနေပြီးရတဲ့ကြောင့်တော့ဘောဓမ္မတို့ဟမ်အသက်ဆုံးနေတော့ပဲကြည့်ဒါရင်ပါကြောင့်ဓမ္မတို့သူကမလို့ရဘယ်လောက်ပြောင်းနေရာတိုင်းနဲ့ဆင်ရတဲ့သူကနဲ့ကသုံးတဲ့ဘူးနော်သင်္ကေတကသူကနဲ့လုပ်တဲ့ပုဂ္ဂိုလ်ဟူကြီးတွေကလောဘလာကိုလုပ်တာကြည့်ဒီမှာလောဘနဲ့လာလို့ကိုယ်ကလည်းဒီလိုမှဆက်ဘယ်လဲငါလည်းဆိုတော့ဘယ်ဆက်ဆက်ကိုယ်ပဲဆက်ပြီးပန်းနေတာလေကိုယ်ကမြန်မာဆန်ရှိမှဘုရားရှိဒီလိုကြည့်ရမှာကြီးညိုတာဆိုတော့ကိုကြီးညိုတာကပန်းတော့တာရဘုရားရှိရောက်သေးရလားဘုရားရှိမြောက်ဘုရားပန်းဆောင်နေတယ်ဆိုဘုရားကဘာမှသိနေမှမသိဘူးဆိုဘုရားကဘာဖြစ်သမှမသိဘူးဘုရားဘာမှမဖြစ်ဘူးရင်းပြီးလားဘုရားဘာမှမဖြစ်ဘူးဒီဓမ္မတွေကဆံရတဲ့ဘာမှရှိတာနဲ့ဆံရတဲ့လောဘမရှိရတာနဲ့ဘုရားကဖြစ်သမှမသိဘူးဖြစ်သွားတာရင်းပြီးလားအကြောင်းဆုံးလားအဲ့ဒါကျွန်တော်တို့သုဘနမိတ်ဟာလောဘကိုဖြစ်စေတယ်ဆိုတော့ဘုရားတော်မူတာဥက္ကမောင်သိပ္ပံမှာလား
င်းလာလားတိုက်တယ်ကကြည့်မျက်နှာသားနဲ့နောက်ကျောနဲ့ဘယ်လိုတဲကြတယ်ဟုတ်လားဒီကြည့်လို့ကောင်းအောင်လားဒီမျိုးကြည့်လို့ကောင်းအောင်လားညကြည့်လို့ကောင်းအောင်ဆိုတော့အတော်အများကြီးကိုကောင်းဖို့ကိုရှင်ရတော့ကုန်ခါနောက်ကနောက်ကတော့နောက်ကကျန်ကျဲဆိုတော့ဘောဘယ်သူမှမလို့ကိုမလာဘူးလားအဲ့ဒါတွေကလည်းဆိုသူ့ဘာမျိုးဘယ်တော့ကြိုက်တယ်ဆိုတာပေါ်လာကြဒါကသူ့ဘာနမိတ်ကြောင့်ဘာဖြစ်လဲကြိုက်ရလာတာဖြစ်တယ်ရှင်းမလားဗာမိတ်ကြောင့်လောဘဖြစ်ပါလေသူ့ဘာမိတ်ကြောင့်လောဘဖြစ်တယ်ဆိုတော့ပေါ်လာကြလားလောဘနဲ့စားတယ်ဆိုတော့ရှိဒီဟာဓမ္မတွေကောင်းတဲ့ရှိတဲ့ကထားတယ်မကောင်းတဲ့နောက်ဆက်ကစားတယ်မရှိဘူးလားအဲဂရိယာကြီးဝတ်ဂရိယာကြီးဆိုတော့မျိုးစံဝတ်ဘုရားဂရိယာကြီးနဲ့ထားမျိုးရတာမင်းတို့လည်းဘာလို့ကောင်းကောင်းတော့မင်းတို့လည်းခံကြရတော့ဒီလိုကမရောက်ဘူးလားရောက်ဒီရက်ကြရတဲ့သက္ကရာဘာလို့သူ့လိုပဲအတူတူကသူ့ဘာနဲ့ကိုပြင်တော့ခံဟုတ်လားကိုယ်ရရှိရလို့ဒီကွာဒီလိုကြည့်ကံကြည့်ရဲ့ဒီလိုကမရောက်ဘူးလားရောက်တော့လောဘဆန်းတဲ့သတိတွေဟုတ်လားဆောက်ဆောင်နေတဲ့သတိကရင်းမိကြလားဘုဒ္ဓသတိပါလောဘဆန်းတဲ့သတိတဲ့သူ့ဘာမှမနှိမ့်ဆက်တာနော်သူ့ဘာမှမနှိမ့်ဆက်တာကိုယ်ဒုက္ခပေးနေပြီပေါ်ကြရင်မလားဘုရားတွေရတယ်ဆိုတော့ကိုယ်မှာတော့နားမှာလည်းလေးတယ်လက်မှာလည်းလေးတာပဲသိဉ္ဇဉ်ရပြောလာတော့ဒုက္ခလည်းဘုရားတွေကြတယ်ကိုယ်ဝတ်တယ်လားဘုရားကြီးကိုဝတ်တယ်လားလည်းမင်းမပြောကိုယ်နဲ့လေးတာမှန်ပဲပါလေးလေးကိုစိတ်လုံးစားအောင်ကြောင်းကြောင်းရတယ်အိမ်တွေလည်းမရဘူးလုံးနေကြငါတော့ပါဆိုးတာပေါ့ဗျာဟုတ်ကဲ့အဲ့ဒါရင်ဓမ္မတွေကပရိစ္ဆေတွေကြောင့်ဘုံဆောင်ရင်းနေရသုဘမနိတ်ဖြစ်တယ်ရှင်းမလားဒါကြောင့်ဓမ္မတွေသုဘမနိတ်ကျင့်နေတိုင်းဟာလောကကုမ္မဒါသုဘမနိတ်ကြောင့်ဘာဖြစ်တုံးလောကဖြစ်တယ်ဆိုရရင်းကြလားဒါကြောင့်ဓမ္မတို့ဒါချက်လန်းပြတော့မယ်သူအသုဘမနိတ်ကျောင်းမှာဟောလောကဖြစ်မှာအခုဒါကဖြစ်ပုံကိုရှင်းပြီးတော့ပြောတာဟောချတယ်ဖြစ်ပုံရှင်းကြမှာလို့ဆိုရင်သူချက်လန်းဒီကံဟန်းလေးမှာပေါ့သတ္တတရားကဘာကိုဖျက်ရမယ်ဆိုတော့စာကိုငါတို့လက်တကောင်းပေါ်မှာမဟုတ်ဘူးသူကလည်းသူကျစံညာနားထောင်ကြည့်ရှင်းရဆက်မှာဖြစ်မှာအဲဒီလောဘဘာကလာတော့သူကမင်းကတင့်တယ်ဆိုတော့ဟုတ်လားဒါကြည့်ရတော့တင့်တယ်ကောင်းတဲ့ဟုတ်တယ်ဆင်းရဲမှုတွေ့တယ်ဆိုပြီးကာလခင်ဗျားတို့လောဘဖြစ်ကြတာဘောကြလားဒါမျိုးဒါဖြင့်သူကနမိတ်တွေကလည်းဆိုလို့ရှိရင်ဘာဖြစ်ချင်းကြောက်သူဒီနံပါတ်ကလောဘဒေါသမောဟဘယ်လိုထူးကြတော့ပြောတယ်နော်လောဘဘယ်လိုကြောင့်ဖြစ်ကြတော့ဒီနောက်ကမှန်ပါလားသူကနမိတ်ကြောင့်ဖြစ်တယ်ရှင်းလားလောဘဘယ်လိုကြောင့်သူကနမိတ်ကြောင့်ဖြစ်တယ်ဆိုတော့ဥပဒေကြောင့်ပေါ်လာသူကလောဘဘာမှမတွေ့ရနဲ့ဆိုလောဘကဝမ်းနေကြလို့အလကားမြင်မသိလို့တော့ခင်ဗျားတို့ဘုန်းကပြည့်ကလုံးနေနဲ့သူ့ဘာမှမရှိဘဲနဲ့လာကုန်လားရင်းကြီးကဘောလာပါလေသူ့ဘာမှမကလာတာတဲ့ခင်ဗျားတို့စဉ်းစားကြည့်ကြမှာလားတဲ့ဈေးထဲမှာစဉ်းစားလာတိုင်းလာတယ်ဟုတ်လားဝယ်နိုင်ကြတာဘာကြောင့်လို့သူ့ဘာမှမကြောင့်အစဉ်းစားကသူ့ဘာဝယ်နိုင်တာကသူ့ဘာမှမကြောင့်ဘာလာလဲသူ့ဘာမှမကြောင့်မရှိမယ်ဆိုလို့ရှိရင်ဒီရိုးရဟာလာမဟုတ်ဘူးလာပါမလားဒါကြောင့်ငါတို့ရလို့ဆိုလို့ရှိရင်ဒုက္ခမျိုးဖြစ်အောင်ကွာအများအားရှင်းဆောင်နေတဲ့ပုဂ္ဂိုလ်ဟာဖြင့်လောကကွာခြင်းလို့ပဲဆိုတော့ကလားဘောလို့လားကောင်းပြီဒုက္ခဆိုတော့ပြည့်နေတာနော်ရှင်းမလားကောင်းပြီဒါရင်ကြရတဲ့အိမ်မှာပြင်းရဆင်းကြတာတွေလဲအဲကားမှာပြင်းရဆင်းကြတာတွေဟာလဲဘာကြောင့်ပြင်းရဆင်းကြတာလဲမေးလို့ရှိရင်ဘယ်နဲ့ပြောဒီလိုအိုရဆိုစကွာအပြစ်နဲ့ဒီညာဟုတ်လားအဲ့ဒါဒီညာဘုံမသိနေဆိုဒီညာဖဲကွာဘာဖြစ်ချင်လဲတော့ဒီကနေ့ရှိတယ်ဘာဖြစ်မှာလဲလောဘဖြစ်မယ်ရာဂဖြစ်မယ်ဟုတ်လားအဲ့တော့ဒီငွေတက်ကြည့်လိုက်တဲ့သူတော်ကောင်းကဟုတ်တယ်ဓမ္မတို့ဒီငါသုံးလုံးပစ္စည်းတွေလျှောက်ကြည့်လိုက်တယ်ဥက္ကမမသိသေးဘူးလားဘယ်လိုသိလဲလောကအဲကံကံမှာလူနဲ့လူကြီးကြီးမှန်းကခဏပြည့်ပြည့်နဲ့အရန်ထုတ်ထုတ်အစရှိတော့ဆေးရမင်းကအမျိုးမျိုးပေါ့ဗျာအားရစရာမျိုးမျိုးမှမရှိလို့ရှိရင်လည်းခင်ဗျားတို့က
ကိုနေဖြစ်ကြရဘာဖြစ်လဲလောကမရှိရင်ကျင်းတယ်သူကလည်းမရှိတော့လောကမဖြစ်ရဘူးလောကမဖြစ်ရတာခင်ဗျားတို့ဘာနဲ့ဒီရင်ကြီးရတာကျုပ်ရောက်ရတဲ့ကပြန်နေတာပဲဘာဖြစ်နေတာတော့ဟမ်သူကလည်းမရှိလို့သူကလည်းမရှိတော့ဘာမှဖြစ်ရတယ်လောကဖြစ်ရတော့အင်းဒီကြီးကိုကျုပ်ကနောက်တော့အလွန်သွားခြင်းမျိုးဘူးလို့ပြန်နေပြီရောင်လာငန်းလာအဲ့ဒါကြောင့်ဒီလိုဆန္ဒတော့သင်္ကြန်ရီငွေရီရွှေရီဟုတ်လားဒီလိုညများမှာတခါတော့ထားလိုက်သိုးလိုက်တာတွေဟာငေါ့လာတာလူကစပြီးတော့ကျချမ်းသာတော့ထိုက်ကြတာပဲချမ်းသာရတာပဲဘယ်နဲ့ဆံရရပါမှာဆိုမှန်ပါပါဒီကမှာစိတ်တွေပြတ်တဲ့အဲ့ဒီဆောင်းနေဆိုရင်လည်းဒီမှာဘာလဲမင်းကဆောင်းနေရင်မင်းကရိုက်မှာပဲခင်ဗျားတို့ကလေးတွေလာဆောတယ်ပြောတယ်ကလေးတွေတိုးဆိုတော့ဘာမှပြီးတော့ဘယ်ကောင်းဆိုကုန်ပြီကိုယ်ကတော့ကောင်းဆိုပြီးကြတယ်ဘုရားဒီလိုဆိုရင်လည်းဒီကမှာလို့ဟုတ်လားဘယ်ကောင်းဆိုပြီးရင်ပြီးတယ်လို့ရဘူးလားမရဘူးတဲ့ဘာဖြစ်လဲတော့ဆိုဒီကနေ့ကြောင့်လောကဖြစ်တယ်လို့ဥပဒေကမလာဘူးဗျာအခုတော့လာတော့ဘာနဲ့လောက်မလဲသူကနမိတ်ဘူးတွေဘာလို့ဖြစ်ပြသူကနမိတ်တွေဖြစ်ပြတဲ့ခါကျတော့ဘာကမင်္ဂလာလို့ဆိုရတယ်ဒါတော့မဖြစ်ပြဘူးနဲ့ဗျာဒီကျင်းမှတ်မှာဆိုတော့ဒီအရှိမှသူကနမိတ်ရှိမှဖတ်နေဘူးလားဗျာအတော့ဖြစ်ပြီဒီကရမတွေဟောကြလားဒါကြောင့်ဥပနမိတ်တွေကားလို့ဆိုရင်လောဘဖြစ်ခြင်းအကြောင်းလို့ပြောတော်မူတာဒီအမတန်မှန်ပါလားဆိုတာကျွန်တော်တို့ဘုရားတွေ့ပြီအမှန်မှန်ပါလားဆိုတော့သူဟောပြီသူဟောရမှာမသိရတော့ကျေးဇူးတော်ဆုံးဂုဏ်မာနန္ဒဆိုတာဒီလိုထိုးတဲ့အတိလေးတွေကိုသိရပေသောကြောင့်ကျေးဇူးတော်ဆုံးဂုဏ်မာနန္ဒဆိုပြီးဘုရားရှိခိုးနေနားကြမရဘူးလားဒါဘုရားပြုလို့ကိုအမှားတရားတွေကိုသင်ပေးတော့ရတယ်ဘုရားတွေ့တာဟုတ်ကြသင်ပေးတော့မရဘူးဘုရားမတွေ့တော့ဘူးဆိုတော့ဘောကြကြတာဘာလို့ဒါကလောဘပရိစ္ဆေဖြစ်ပါလိမ့်သူကလည်းကြောင့်ဖြစ်တယ်ဆိုတော့ပေါ်လာကြနော်ဒါဖြစ်တဲ့တတ်ပါဦးနဲ့ဒီကနေ့ကငို့တယ်ပဲခမန်းလေးကကြည့်လို့ဟောနေတာငါရှိတော့ငါဟောနေတာလောဘကြတော့ဘိုးတဲ့ဖြစ်တဲ့နမိတ်ကြောင့်ဖြစ်တာဖြစ်တဲ့နမိတ်သူစိတ်တဲ့ထိတ်ကနေလန့်နေရံနေတာလောဘထိတ်ကနေလန့်နေရံနေတာတော့ဒီပရိက္ခဏမိတ်ကိုခေါ်တယ်ကြားလို့ငါမလေးပြန်လိုက်တော့ဖြစ်တဲ့အကြောင်းကဟုတ်လားသင်္ကန်းကိုဖြစ်တဲ့အကြောင်းလောဘဒါပြန်သူစားလို့တော့ပရိက္ခဏမိတ်ကြောင့်တော့တောင်းပရိက္ခဏမိတ်ပြီးတော့အာယနိကမိတ်ကာရအကြောင်းကြောင့်ဒေါသဖြစ်ဒါဖြင့်ဓမ္မတွေသူ့ကိုရှင်းရှင်းလင်းလင်းပြောကြမှာဆိုတော့ဖြစ်တဲ့အကြောင်းကြောင့်စိတ်နှလုံးကိုဖြစ်တဲ့အကြောင်းနဲ့လမ်းနဲ့စမ်းနဲ့ဟုတ်လားဒီလိုထားတဲ့ခါကျတော့ဆိုရင်လမ်းနဲ့စမ်းနဲ့သွားတဲ့အခါဒီကမှာဒီဘက်ကိုကြည့်လိုက်လို့ရှိရင်ငွေကြက်ကျင်တယ်လို့ဟုတ်လားဒေါသပဲဖြစ်ကျင်တယ်လို့လမ်းရင်းစမ်းခြင်းဒီလိုမလာတော့ဘူးလားဒါဖြင့်လမ်းရစမ်းရအာရုံကြောင့်ဒေါသဖြစ်ရှင်းမလားလမ်းရစမ်းရအာရုံကြောင့်ပါဒေါသဖြစ်တယ်ဆိုတော့ကျုပ်ရှင်ဖိုးတော့တာဟောက်ကနေတော့တယ်ကျုပ်ကိုဖြန်းနေကြတာပဲဆိုတော့ဒီပရိက္ခဏမိတ်ပဲကျန်တဲ့မရှိတဲ့နမိတ်ကရှင်းမလားဒေါသပဲနှိမ့်ဆောင်လာပါလိမ့်နော်ဖြစ်တဲ့နမိတ်ကနော်သင်္ကန်းကိုဖြစ်တဲ့နမိတ်အာရုံကြောင့်ဆိုတော့သူကအတုပါလည်းမဟုတ်ဘူးဆိုတာကဒါကဖြစ်တဲ့နမိတ်ပဲရင်းကြလားကျန်တဲ့နမိတ်ပေါ့ဗျာဒေါသကလာပါလိမ့်နော်ကျန်တဲ့နမိတ်ကြောင့်လာပြီလို့ဆိုတော့သဘောကျကြလားဒါကြောင့်ဝါရမတို့လမ်းမှာသွားတဲ့ခါကျတော့ဒီကလည်းမပေါက်သေးဟုတ်လားအနည်းဆိုရကလည်းပိုက်ဆံတောင်းဆိုလို့ရှိရင်ဘယ်လိုမျိုးသိကြရလဲဒီကနေ့ဒီနေ့တော့ပြေပါပြီဘောပါကျေကြမလားဘူးလားဟမ်ရင်းပေါက်ဆောင်ရတဲ့တောင်းငန်းလာလည်းရုပ်ဆိုကနားရမှာဘာမှမပါဒီကပြန်ကြတော့ဒီကမရှိရှိနေတယ်ဘူးလားဘာကြောင့်မလဲနော်ရှိတဲ့နမိတ်ကြောင့်ရင်းနေလားရှိတဲ့နမိတ်ကြောင့်တဲ့ဒီရှိတဲ့နမိတ်ကြောင့်အဲ့ဒါဓမ္မတို့ရှိတဲ့နမိတ်ကိုပါလို့ဆိုရင်ခင်ဗျားတို့ဘာဖြစ်နိုင်ကြတော့ဒေါသဖြစ်နိုင်တယ်ဆိုတော့ခင်ဗျားတို့ဒီမိတ်ကိုမပြင်းနိုင်လို့ဒေါသပါလို့ဒေါသဓမ္မမတူဘူးဒီကနေ့ဒီကနေ့မပြင်းနိုင်ရင်လည်းမတူဘူး
တိကနမိတ်ကိုမကျင်နိုင်ရာဂမကျင်နိုင်ဘူးဆိုတော့ဒီနေ့အကျဉ်းသက်တရားတော့ပြန်ဟောတော့မှာပဲဆိုတော့ပေါ်လာမဟုတ်ဘူးလားအကျဉ်းသက်တရားကိုဟောရမှာပဲတရားတော်မှာလို့ဒီအကျဉ်းသက်ဆောင်ကိုယ်တော်ဥစ္စာကြီးကဆွဲပြင်းနေဘာလို့ကြတာလဲဒါကြည့်လို့လည်းဆိုတော့လောဘတွေကမအားတော့ပြီးပြန်တယ်လောဘတွေကလောဘဆိုတော့ဘယ်လိုကြောင့်လဲဆိုတော့မသိလို့ဒီဘုန်းကြီးက15မိနစ်ကြာပဲပြောဒါကဒီလောက်ကြံကြအောင်မယ်ဆိုတော့တော့ပြောအောင်ပါပဲ။ငါတို့ကငါတို့ကလောဘလာဖြစ်ဖြစ်ရှိတဲ့ဒေဝလာဖြစ်ဖြစ်ရှိတဲ့ဒေဆိုတော့လာပြီးတော့ရှိတယ်ရှိတယ်အကြောင်းရှိတတ်ပြန်။အကြောင်းရှိလိုက်လို့ဆိုရင်ပြည့်ရှိတယ်လို့ပြောတာ။ဒါပေမဲ့အကြောင်းကတရားအားလည်းသူရင်းနဲ့သူကြီးတယ်ဆိုတော့အကျိုးပတ်တဲ့အကြောင်းကအရေးကြီးတယ်။ဟုတ်မလား။ဘာလို့ပါလဲဦးဝင်။ဒါကရင်းကြ။ဒါကြောင့်ဘုရားကဥပဒနာရှိတဲ့အခါမှာဘာရေးကြည့်ပါလဲအကြောင်းကနဲ့ဆိုတာ။ကျောင်းကဥပဒနာသည်အကျိုးကဥပဒနာတဲ့ဆင်းရဲတယ်ဒါတော့ကျန်နာနဲ့ရှိရဘူးမကျန်ရင်သိရှိလိုက်လို့ရှိရင်ဒါကျန်နေရဲ့တဲ့ပေါ်ကြလားဒါပြင်တော်ရမတို့ဒီကျောင်းတွေကိုသိမှုပါချင်းသိသားမှသာပြန်အကြောင်းရှိလို့ပေါ်တော်ကိုသိသားမှအကြောင်းပတ်တတ်မှာပေါ့အကြောင်းကိုရှိတာကိုမသိရင်အကြောင်းပတ်တတ်ပါဒါဖြင့်အခုပြောတဲ့ဒီနေ့ညတရားမှာအကျဉ်းတရားကိုပြောရရမယ်ဆိုတော့အကျဉ်းအရေးကြီးတဲ့အကြောင်းပဲဆိုတာခင်ဗျားတို့သိထားရမယ်။ဘာလို့သူလဲသူကမေအာဟံကမ္မနိကာသူကပရိဒါနဲ့ဖြူလိုက်တဲ့နေအာဟံကမ္မနိကာတော့ကြောက်မှာဟုတ်လား။ဒါကြလို့ကိုယ်ငါလာတော့ခင်ဗျားတို့ကလမ်းမှန်လာနေကြတာ။ဆန်းနာနေတာဆိုတာခင်ဗျားတို့လာပြီးတာပရိဒါနဲ့ဖြစ်သွားတယ်။ဖြူလိုက်တဲ့နေဖြစ်သွားတယ်ဟုတ်လား။အဲ့ဒါဒီလိုတည်းနဲ့ကြောဝါစားကြံတက်လာပြီဖြစ်စေခြေခံကောင်းနဲ့တက်လာပြီဖြစ်စေကိုယ်ကတခုရေးစားနေရင်နောက်ကချက်ကနေပေါ်လာပြီဖြစ်စေဒါကိုယ်ရမနာဖြစ်ခြင်းနည်းနေတဲ့ပုဂ္ဂိုလ်တာဝန်ကြီးတွေကသမန်တယ်တဲ့တောင်မှခင်ဗျားတို့ကပရိက္ခဏိဖြစ်ပြီးသတိနဲ့ထားကြတာဗျမထားဘူးလားအဲ့ဒါအာယမကမိကာရတော့ပါရဲ့ဖဲလို့ဥပဒေဆိုရတယ်ရှင်းမလားဒါပြန်မောဟကြတော့ဘယ်နှိမ့်ကောင်ဖြစ်ကြတော့မေးဖို့မလိုဘူးလားမောဟကြတော့ကွာတဲ့ဘယ်နှိမ့်ကြလို့မစနေဒီကအမှန်နှံ့တာကသူမပါဘဲနဲ့ဒေါသလည်းဖြစ်ဘူးလဲရတယ်ဖြစ်ဘူးဆိုတော့ဒီဟာတော့ဖြင့်နမိတ်စုံရောက်ပဲတဲ့အာရမကြီးကမနတိကာရကြောင့်ဖြစ်တယ်လို့ဆိုဆုံးဖြတ်ချလိုက်ကြတယ်ဆရာကနမိတ်စုံပဲရင်းနေလားဒါကြောင့်ဒီဒီအာရမကြောင့်ဒီကာရနဲ့ကမူတယ်လိုက်တော့ဒါကြောင့်မဟာပရိကြောင့်ဖြစ်တော့ဒါကြောင့်သမီးတော်ကဟောကြတယ်ဥစ္စာကြီးတွေလူတွေဝိဇ္ဇာအာရမကြောင့်ဒီကာရကြောင့်ဒီရတော့ဘူးလားအဲ့ဒါလက်ကံပေါ်လို့လားဒီလိုလည်းဒါပဲပြအာရမကြောင့်ဒီကာရကြောင့်ပဲရင်းကြလားတော်တော်ကြီးပြရတာဓမ္မတို့ကိုင်းလောဘဒေါသမောဟပฏิမတိကြဖြစ်တဲ့ကြောင်းကရောမတိကြဘူးလို့ဆိုတာဓမ္မတို့ရင်းကြလားကောင်းပြီဒါဖြင့်ဒီလောကသေခြင်းဒီမိတ်ကြောင်းဟုတ်ကြဒီလောကသေခြင်းနေဒီမှာသေခြင်းဒီမှာလည်းမကြားရဘူးနော်မပြောင်းရဘူးလားဒီဟောင်းကိုပြောင်းရတော့မယ်ဆိုတော့ဓမ္မတို့ခင်ဗျားတို့လောဘဒေါသမောဟကိုမကြောက်နဲ့ဒီနေ့ဟောပြန်သူဖြစ်ခြင်းအကြောင်းကြားဘာကြောင့်ဒါကြောင့်ဓမ္မတို့မြင်းဆုံးနေတာကဘာလို့မြင်းဆုံးနေတာများလဲလောဘဒေါသမောဟကိုကြောက်တာရတဲ့သွားတဲ့တရားတွေပဲအဲ့ဒါအကျိုးတော့ဖြစ်နေတာများတယ်တပည့်ကြောင့်ဒါကြောင့်ဟာသူဖြစ်ခြင်းအကြောင်းကြောင့်သူကငါတို့သိတယ်တယ်ငါတို့သိတတ်တယ်ငါတို့နှလုံးသွင်းမှားတဲ့ဘောဒါကလည်းဒါကြောင့်ငါကကြီးကြောက်ပုံကိုမမှန်သေးဘူးကြောက်ပုံမမှန်သေးလို့ရှိရင်ဖြင့်ဒါကမှတို့အကြောက်ရဲနေလို့ရှိရင်အပြေးလေးလေးမှာပဲဟမ်ကြောက်ရပြေးတော့ပြေးတာပဲကြောက်ရတာလိုက်နေတဲ့ဒီမှာဆွဆွရပြေးတယ်လို့ဆိုနေလို့ရှိရင်ကြောက်ရပြေးလို့မယ်ဆွဆွရပြေးလို့ဆိုလို့ပဲဟုတ်ကဲ့ဆွဆွရပြေးတဲ့ဓမ္မတွေအငယ်ချင်းလေးချင်းကနေရတာမရှိသေးလို့ကြောက်ရပြေးတာဒါတော့ကြောက်လို့ပြင်းများတော့လေအပြင်းမတည့်လို့ရှိရင်နေကြပါအဲ့တော့ကြောက်လို့ပြင်းများတော့ပြင်းတဲ့နေရာမကြောက်ဘူးဒီမှာလည်းကြောက်လို့တော့ခင်တဲ့သူ့ကိုလည်းကြောက်တော့ကြောက်မှာပဲတဲ့ဓမ္မတွေပြင်းမတည့်မှာလည်းဆိုးရဘူးအကြောက်မှားလို့ဟုတ်ကဲ့ဆွဆွပြင်းနေတယ်
ဒါနေတာကအကြောင်းမမှားလို့ရှင်းရှင်းအပြေးမှမှန်ဘူးလားမှန်တယ်ဆိုတော့ရှင်းတော့ဗလားကောင်းပြီဒါရင်ဒီဟာလေးကိုအသုဘနမိတ်ကြောင့်ရပါလားပဋိက္ခဖြစ်တဲ့နမိတ်ကြောင့်နှလုံးသွင်းမှားလို့မောရတာဒါဟုတ်ရဲ့တဲ့ဒါဖြင့်ဒီလိုကျင်းပြဆိုတော့ဓမ္မတို့ဒီလိုကျင်းပြပါဆိုတော့လောလောဆယ်ပြင်လိုက်တာပေါ်ဆွဲပါတယ်တဲ့ကဲမြင်တိုင်းခင်ဗျားတို့ခန္ဓာကိုယ်ထဲမှာအနိစ္စဒုက္ခအတုပခန္ဓာကိုယ်ထဲမှာပါလေပြောနေနေလောကကြီးတဲ့ခါချင်းရှိတာဟူတွေ့ပြီအနိစ္စဒုက္ခနဲ့ကအတုပတွေလည်းရှိရမယ်လူတွေနဲ့ဒီဇမားတွေရှိနေတာရှိခင်ဗျားတို့ဟမ်ဘာရှိနေလဲအတုပလည်းရှိနေတယ်မှာလေဒါဓမ္မတို့အဲဒီကနှလုံးမှမှန်နဲ့ကြည့်လိုက်တဲ့အခါကျရောက်ကြည့်လိုက်တော့သုံးရတဲ့ဘုရားကအတုပတို့မှာပဲမတွေ့ဘူးလားငါကြည့်ပြန်တော့သုံးရတဲ့ဘုရားအတုပတွေ့မှာပဲသဘောကျလားအဲဒီကတော့မြင်နိုင်တယ်နှာခေါင်းရှိရင်နှာဆက်တဲ့နေရာကိုကြည့်ရှိရင်ကလေးတွေရတဲ့နေဆွဲကမ်းတဲ့ဆက်တဲ့နေရာရဲ့အဲ့ငါရှိရင်နာမခါကြီးဆက်တဲ့နေရာရဲ့မဆွနိုင်ကြဘူးကိုကြီးရှိနေရင်ဆိုအမြဲကျိုးချုပ်ဆက်တဲ့နေရာပဲမဆွနိုင်ရဘူးခဏကဒီထဲမှာဒါတွေကျတော့ဒါတွေထွက်လာတာပဲဆိုတော့အဲ့ဆောင်ကညင်းနေလေလားဒါတွေလည်းထွက်လာတယ်နဲ့မဲလို့ရှင်ရှိလို့ထွက်လာတဲ့ချိန်မှတော့ဘာမှအကြည့်ချင်းသမီးသမီးရှားနေရလေလေလားသဘောကျလားအဲ့ဒီကတော့မြင်နိုင်တဲ့ဒေသကိုတခါလေတဲ့ဓမ္မတွေကအတုပနမိတ်အတုပဖြစ်အောင်ဉာဏ်နဲ့ဥစီမရှိခင်ကလည်းအတုပဖြစ်အောင်အချိန်ဉာဏ်နဲ့ကြာကြည့်မယ်လို့မရှိခင်ကသတိထားပြီးရှိတဲ့အခါအတုပပေါင်းကြည့်မယ်ဆိုလို့ရှိရင်ဒီရကဘာလို့လားအဲဒီလိုရောဂမမီကာရနဲ့ဓမ္မတွေတဲ့နှလုံးသားမှမှန်နဲ့သတိထားပြီးကြတာမရှိခင်ကသတိထားမှကြည့်ပြီးမှတော့ပြန်မရဘူးဟုတ်လားမကြည့်ခင်ကသတိထားပြီးဒီကကြည့်လို့ရှိရင်အတုပမလဲအောင်ကြည့်မှာအတုပအရှင်းကိုအတုပဖြစ်အောင်မကြည့်ရမှာဒီလိုထားပြီးကြတာကြည့်မယ်ဆိုရင်ရရလာမလားသဘောကျဒါဖြင့်ရရမလားဒီကားလို့ဆိုလို့ရှိရင်အတုပဖြစ်အောင်ကြည့်နိုင်အောင်မရှိအနိစ္စဒုက္ခဖြစ်အောင်လည်းရှိနိုင်ရှိဘယ်လိုကြလဲဒုက္ခကဒေါသလောဘပေါ်တာဟုတ်ကြဘယ်လိုကြလဲဒါဖြင့်နေရာမှာတို့လောဘဒီကားလို့ဆိုလို့ရှိရင်ဥပါဒနာလည်းအတုပဖြစ်နေခြင်းနဲ့နေရာကြတာပဲအတုပဖြစ်အောင်ပရိထားပြီးကြတော့ကြည့်ကြမယ်ဆိုရင်လည်းရာဘပဲနေကြဒီကကြည့်ပဲနေအတုမလားနိုင်ဘူးကြရာရမလားဒီလိုမျိုးလေးပဲမအောင်ဆိုတော့ဒုက္ခလို့လည်းရှိခန္ဓာကိုယ်တစ်ခုကိုယ်ခန္ဓာရှိဒီနေ့ခန္ဓာရှိဒုက္ခရှိလို့ရှိရင်ဘယ်လောကပဲမှာလဲတပည့်ကြလားအနိစ္စရှိတဲ့မာနတွေကကိုအနိစ္စရှိတဲ့ဘာကြောင့်လို့ရှိရင်မာနတွေဒုက္ခရှိလို့ရှိရင်ဒေါသတွေအနတ္တရှိလို့ရှိရင်မောဟဆိုတော့ဒေါသတွေဆိုတာကရှိသေးလို့ကြားမှာနော်ဒါရဓမ္မတို့ဒုက္ခနာနေရှိကြလို့ရှိရင်ဒုက္ခရမရဖို့ခင်ဗျာမြင်တယ်လို့လာသေးတယ်အဲ့ဒါပါသေးလို့ရှိတော့ဒါကဆိုတော့ရာရမလို့လားအဲ့တော့အတုပရှိနိုင်ရှိမရှိနိုင်သေးဆိုတာဖြစ်လို့ကြတဲ့ကိုရှိခန္ဓာကိုယ်ကိုခန္ဓာငါးပါးတစ်ပါးကိုဘာရှိရပါသေးမှချင်းလောဘတွေဆိုတော့ဘောကြလားခန္ဓာငါးပါးတဲ့တစ်ပါးကိုဖြစ်တယ်ဒုက္ခပဲဖြစ်တယ်ဒုက္ခပဲဒုက္ခမကဥပ္ပဇ္ဇမနာဥပ္ပိဒုက္ခမြင့်ဇမနာမြင့်ကြီးဆိုတော့ခန္ဓာကိုယ်ထဲမှာဆွဲခြင်းအစားဖြစ်တဲ့ဒုက္ခနဲ့ဖြစ်တဲ့ဒုက္ခမှာတော့ဘာမှမရှိဘူးလို့ဆိုပြီးဒုက္ခကပိုင်းပိုင်းဆွဲကြတယ်ခင်ဗျားတို့ရှိပေးမယ်ဆိုလို့ရှိရင်ဖြစ်တာလည်းပါခေါ်ကြတာဖြစ်တာဖြစ်တယ်ဒုက္ခပဲဖြစ်တယ်ဒုက္ခဖြစ်တယ်ဇာတိကြီးလားဇာတိနဲ့လံခါရတယ်ဆိုတော့ဥပမာပါဆိုနော်ဖြစ်တယ်မရဏမိလံခါဒုက္ခရှင်းရလားဖြစ်တယ်ဒီကမိလံခါဖြစ်တယ်ဒါဆိုဘုရားနဲ့ကြည့်ကြအဲ့ဒီလိုဖြစ်လိုက်တော့တခုကိုဝေငါစုစိတ်ရုပ်စုတခုကိုခင်ဗျားတို့အမှားသားသားပြီးရှင်းနေကြမယ်ဆိုလို့ရှိရင်ရှင်းနေဒုက္ခတခုအခုဖြစ်ပြနေတာဒုက္ခကြီးပါလားလို့ကညာနဲ့ဥပဒနာညာနဲ့ဒကာရမဲတွေသူ့စိတ်ရှုပြလို့ရှင်း
လောဘကသိပါတယ်မသိဘူးလားသိတာပဲဥပဒနာဉာဏ်ကဘာမှမလာဘူးလားဥပဒနာဉာဏ်ဝင်လာတဲ့အခါကျလို့ရှိရင်တရားဓမ္မတို့သမတနာဉာဏ်နဲ့လောဘဟာခဏကအထိတ်ခဲချီခဲ့လောဘဘယ်နဲ့ကြမသိဘူးလားတော်ရပြီဥပဒနာဉာဏ်နဲ့ဘယ်နဲ့ဘာလို့ရှိမှတာလဲလောဘပြင်မယ်ဆိုတာလည်းရင်းနေဘယ်လိုကြည့်ကြမလဲအတုကရှိနေရှိမတုကတည်းကမကျေရကတည်းကရှိနေရင်ဘယ်နဲ့ဆိုကြမလဲမတရားနဲ့ဆိုကြသေးလားဘာနေတော့ဘုရားဓမ္မတို့သေတာပါလေဒါကြောင့်ပုဏ္ဏမိတ်ကိုဖြတ်ပလိုက်တဲ့အတွက်ဒါဖြစ်သွားအဲဒီမှာဒုက္ခမိတ်ကိုအခုကအတုကနမိတ်ဒုက္ခမိတ်လို့ပြလိုက်ဘယ်နဲ့လဲဒီကလောကဘယ်နဲ့ကြမသေးပါနဲ့ဆိုတော့ဓမ္မတွေရသေးလားဒါဖြင့်လောဘသံမိတွေအကြောင်းကလာကျိုးကလာရှင်းမလားအကြောင်းကလာကြလာရဲ့မလားရှင်းမလားဓမ္မတွေအဲ့ဒါဓမ္မတွေကငါတို့ကအကျိုးကြမှာပဲခင်ဗျားတို့ကလမ်းရှိမှနှုတ်ရကျုံနေတယ်လာတော့ကကာကွယ်တဲ့သဘောမရောက်ရှိမှပြန်နှုတ်တဲ့သဘောရောက်ဟုတ်လားလာမကိုကာကွယ်တဲ့သဘောကိုမရဘူးတဲ့အဲ့ဒါအကျိုးကဓမ္မစုကြီးကဒီတိုင်းမှတ်ရမယ်ရှင်းမလားအကျိုးကဓမ္မစုကြီးရှိမှနှုတ်တာကြီးပဲအဲ့ဒါအကြောင်းကဓမ္မစုကြီးကမရှိခင်ကကာကွယ်တယ်ရှိရသေးလားဒါကြောင့်အကြောင်းကနဲ့ကျိုးတဲ့ဓမ္မတို့ဓမ္မိတ်ပြီးတော့မှနှုတ်ရတာနဲ့ဓမ္မရှိဘဲနဲ့သက်သာဝင်ရတယ်နဲ့ဘောကောင်းအားလုံးဓမ္မတွေဒါချင်းတို့ဒီကားလို့ဆိုရင်ဥပဒနာရင်းကြကြရှိရင်လို့ရှိရင်သီလရနမိတ်ရှိရတာအကောင်းဆုံးပါပဲလို့မဆိုနိုင်ဘူး။ဒါကြရင်ဒီလိုမှမရှိနိုင်လို့ရှိရင်ဒီမှာနဲ့ဒီပုဂ္ဂိုလ်ဒီကြတော့ရှိရရင်ရှိရများပါလေလောကပေါ်ပြီးတောင်းပေါ်မရှိရတဲ့ခါကြလို့ရှိရင်တော်တော်လေးကိုပဲဖြစ်တယ်။ဒါကလာလို့မှာမင်းပေါ်မရှိရတဲ့သိဖြစ်တယ်ကွာ။သူကဘာလဲလို့မတော်တော့ကပြန်လာမှကသောတာတော်ကဘာလဲဥပဒေရေးထားတာကသူပါဒီလေပြင်းနာမကလောဘကြီးအင်္ဂါကဘယ်လိုလဲသူပါမနောနမေပဲသူအဲဒီကဟုတ်ကဲ့နော်လောဘကြီးအင်္ဂါကဘာလဲဟုတ်လားကောင်းတယ်အပြည့်သေးချက်ချက်ရင်းမလားအဲ့တော့အပြည့်အစုံချက်ချက်ဆိုတော့ဒါကလည်းကိုယ်ကမှပေါ်လာမှာတော့ဆက်ဆက်ဖြစ်အဖြစ်ဆက်ပြေးလာရဲ့ကပေါ်လာပြီဆိုမှဒါလည်းဘယ်မှမရှိလိုက်လို့ဆိုရင်ဒီပေါ်လေးမပေါ်လို့ဆိုရင်ဒီအပြည့်သေးမရှိဘူးအဖြစ်ဆက်တော့ရှင်းမလားဒါကြောင့်အရာမဲ့ပြလို့မဖြစ်ဘူးဒါကမဲ့ပြလို့မဖြစ်ဘူးတပည့်ကြလားအဲ့ဒါဂံကဥရနေပြီတခါကျတော့ဝိရိယမာနပဏိသပဏိကံဝိသုတိဖြစ်တဲ့ခါကျတော့လောကနည်းနည်းပြေးသွားတယ်ဒီနေ့လာတဲ့အခါကြည့်လိုက်ကနာကြတယ်နောက်ဆုံးလာတဲ့အခါကျလို့ရှိရင်သင်ရတယ်နောက်ဆုံးလာတဲ့ဆက်ချက်ပြင်သုံးလိုက်ကြပဲဆိုတော့နည်းနည်းလေးကနေတခါကြတယ်ဆင်းရဲကိုသိရတာရင်းနေလားဆင်းရဲတယ်နော်ဆက်တော့အဲ့ဒီမောတဲ့ဝိရိယမာနပဏိသပဏိကံဝိသုတိဟုတ်လားဆက်ရကြလို့ရှိရင်ဇောပဏိကံဝိသုတိတဲ့ဆောကဖြည်းဖြည်းချင်းလာတော့ပဲတဲ့ဒါရမတို့ဆက်ရကြတော့တိလာဝါဂေယစီရာနုကံနာမိတဲ့တခါတော့စီလို့ထည့်ထားတဲ့ပကံလိုရင်းဆိုတာသိသိဆက်တာဒါကခန္ဓာကိုယ်ရဲ့ရောက်လာလို့ရှိရင်ဥပဒနာရှိတော်မယ်ဆိုမှတော်တော်ကွာကြလို့မလို့အောင်းနေနေတယ်စီဆဲတဲ့ပကံဆက်ခဲ့တယ်လို့ပဲဟုတ်ဘယ်ကြောက်လားဒီဘက်ကမနဲ့နေတော့အသိကလေးပဲတဲ့ဒီလာတော့ကတော့တက်တယ်လို့ကခပ်ပြီးနေတာပါပဲခပ်နေတော့ပြန်လာမလာတော့ဆိုတော့ဟုတ်ကဲ့နေပြီခင်ဗျားတို့ကဟမ်ဒီလာတော့ကတော့ဘာမှနေတော့ဒီလာတော့လေကော်ကျောင်းလို့ကြတော့သာသနာ့သမီးကနာမြေကြီးကနာအင်္ဂါနာမြေကနာရှင်းနေဆိုတော့ဘာမှနေတော့မရှိသေးပါဘူးကိစ္စဟုတ်လားကိုကြည့်တောင်းပြီးငါကြည့်နေဆိုးရပောင်းကောင်းနဲ့ပေါင်းပေးခြင်းသေးကွာဒီလိုနေကြဆိုတော့ဖြစ်မှာရင်းနေတာအေးတော့ကြနေပြီရှင်နဲ့ဒါတော့ရရမှာလေအမတာမဒီပြောဒီပါလို့ဆိုလို့ရှိရင်အဖြစ်ဖြစ်တဲ့နှင်းနှင်းချင်းများတော့လေဆက်ပါ
ဆိုတဲ့အခါကျတော့ဥစ္စာတွေပဲနေအမှန်ခဲနေတယ်ဒါကြောင့်ဘာခဲ့တဲ့ပကံနဲ့တူပြီးတော့ဘယ်နှခါလောက်သိကြရဘုန်းကြီးကအဆက်ရှိပြီးသိမှသာဘင်းပြောင်းတယ်ဆိုတော့တရားဓမ္မတို့အလွန်ကြောက်ကြကောင်းတဲ့လူတွေမရောက်ဘူးလားဒါကြောင့်ဘုန်းကြီးကပြောတာကခင်ဗျားတို့ဒီဘက်ကသုဘနမိတ်ဖြစ်စေဒုက္ခသုဘနမိတ်ဆိုရင်အတုပဖြစ်အောင်ရှိနိုင်တယ်ဖြစ်စေမရှိနိုင်ရင်ဖြင့်ဖြစ်လို့ကပြလို့ကဖြစ်အောင်ရှိပြအောင်ရှိပါမှသူမလာမယ်လာပြီးမှပြင်းမယ်ဆိုတဲ့ဥစ္စာကတော့ပြန်ဘုရားကတော့နှင်းလို့ရတယ်လို့ဟောတာပဲဒီညမှာမလွယ်ဘူးလို့ဟောဟုတ်လားဒီလိုတော့ကံဖြစ်နေတယ်ကွာဒါလည်းရှိလိုက်ကြတော့လေဘုရားအမှဆင်းနေတဲ့လောကလေးကိုသာသမီတိဖြစ်ဆင်းနေတဲ့လောကလေးကိုပေါ်လာတယ်ရှိလိုက်ပါတော့မယ်ဆိုပြီးရှိလိုက်ကြတယ်ရှိလိုက်မှဆိုတော့စေရမမတော်ဘူးဟုတ်ပါလားမတော်ဘူးလို့ပြီးလို့ရှင်နေတော့အာရုံနဲ့တည်းနဲ့မလာဘူးလားလာမှာတော်မှာလေဆက်ပြီးကြလားလာနေရလိမ့်မယ်ဆိုတော့လည်းသိကြဘူးလေဗျအဲ့တော့ပကံစိတ်ဆက်တယ်လို့ဥပဒေပဲတော့ဒါပြန်အကြောင်းဆက်ရတယ်ငါလောကအကျိုးဆက်ရတယ်ငါဘာလဲတော့အဲ့ဒါကြောင့်ဒကာဓမ္မတွေမိဂံလိုက်ရှင်လိုက်ရှင်အကြောင်းပြကောင်းဆုံးတယ်အကျိုးပြကြားမဆန်းနိုင်လားအဲ့ဒါဒီဥစ္စာအတုပကနေပြီးဒုက္ခရအောင်လည်းရှိတာပြောမလားအတုပရှိနိုင်ရင်ရှိအတုပရှိနိုင်ရင်သမထရရှိသေးတယ်ဒုက္ခပြအောင်ရှိနိုင်လို့ရှင်ဥပဒနာဖြစ်တယ်ဒါကတပတ်ကြောင့်အတုပရှိနိုင်လို့ရှင်သမထဆိုတော့ဝိသမနာဘာနဲ့ရှိလို့သာတယ်တာလည်းရှိတယ်သိပြီဒီကလာပြီးမပေါ့ဘူးဒီလိုကဒုက္ခရအောင်ရှိနိုင်လို့ရှင်ဝေဒနာဖြစ်စေရုပ်ဖြစ်စေတစ်ခုပေါ့ဗျာဒီလိုကဒုက္ခကြောင့်ရှိနိုင်လို့ရှင်ဖြင့်ဒကာဓမ္မတို့သူရာဂကိုလာခဲ့တာအဲ့ဒါအသိခက်တဲ့သဘောကိုသိလို့ရှိသေးရဲ့မရှိတော့ဘူးတဲ့ခင်ဗျားတို့ကရာဂလာပြီလောကဆင်းမှုလာပြီဩခုမှမှားကုန်ပြီမှားကုန်ပြီကဆိုတော့သူကခါရရတာမဟုတ်ဘူးဟုတ်လားလွန်ကုန်ပြီကျင်ကုန်ပြီတဲ့လောကမိုက်ကြောက်လောကဝန်းလာရှိနေပြီဆင်းနေပြီမင်းနေပြီဆိုမှဖြင့်သက်သာရလားမောင်တော်ရဲ့ဆိုတော့ဒီကရမတွေနှင်းလိုက်ရတယ်ဘာဖြစ်လဲဆိုတော့ရှိသေးတဲ့ပကံလို့ဖြစ်နေတယ်အဖြစ်ရဒုက္ခဟုတ်လားအဖြစ်ရနေတော့ဒီကရမတွေသူ့ဆိုတဲ့ကိုယ်လည်းလူလိုက်ဖြစ်နေဦးမှာပဲဒီလိုရမလို့လားသူ့ကြံနေရင်ဆိုတော့ဘယ်နဲ့လဲဒီဟိုတက်ကြည့်တတ်ပါလားရင်းနေလားဟိုတက်ကြည့်တတ်ဆိုတော့ဒီကရမတွေကြည့်လိုက်တာကြည့်လိုက်ဟုတ်သေးပါဘူးသမီးကြည့်လိုက်ပါဟုတ်ကဲ့ပါဘူးဒါကလူလောင်းကဖြစ်ပြီးကြလာနေကြတယ်ဟိုကတည်းကရင်းနေကြလားဒါကြောင့်ဘာမှမမြင်တဲ့နေရာကနေငါတော်ငါကောင်းနေကြလားမကောင်းနိုင်ဘူးပြင်းနေတဲ့ဘဝကိုရုံးနေကြလားမရုံးနိုင်ဘူးဒီဟာနဲ့ဒီကြောင့်နဲ့ဒီဟာနဲ့ဒီလိုနဲ့ဒီနေရာနဲ့ဒီနေရာနေကောင်းတဲ့ဝင်နေသဘာဝဒီဘက်ခံနေကြတာပဲဒါကြောင့်ဘယ်မှာထိုင်ကြတာဘာရှိရင်ဒီဆိုရင်ငါကောင်းဆက်ပြီးမယ်သမန်ဆိုရင်ငါတို့မင်းများကောင်းဆက်ပြီးမယ်မင်းများလည်းရောကျမ်းလည်းသမန်တော်နဲ့ကောင်းဆက်ပြီးမယ်မပါဘူးလားပါခေါင်းဆက်ပြီးမယ်ဆိုတော့ဒီကသိကြဘူးလားသိပါပါအဲ့ဒါခေါင်းဒီရည်ကြမှာပြောလို့လေနေရာမကျလူကြရမှာလဲဆိုရသေးတယ်ကိုလူကြီးရဲ့ကြရမှာဘိုးကောင်းဆက်နေတဲ့လူတွေကဒီလိုကဒီလိုကြရအောင်ဒီလိုကြီးကကောင်းဆက်ပြီးကြတာဒီဥစ္စာဒီဘုန်းကြီးဒီဘိုင်းဒီကြမှာငါဒီလိုပြတ်သွားပြီလေဆိုတော့ရရရရကြရမှာဆိုသေးတယ်ဗျာမဆိုအာရုံမသိညာဘူးလားဘယ်လိုလဲဆိုနေတော့အသက်ကြီးတာသိနေတာဒါကကောင်းဆက်ကြိုးပမ်းတယ်လို့ပြောတာပဲဟုတ်ကလားတရားဘာသာလေးတော့အဲဒီအကြမှာဆိုရင်မတော်ဘူးရဆိုတော့ဒီလိုဘုံကြီးပဲမလာကြဘူးလားအဲ့ဒါဒီလိုကြီးပြလို့တားလို့ရှိရင်လည်းတမျိုးမကောင်းဘူးလားကောင်းမှကောင်းမှဆိုတော့ရတရားဆရာကလည်းမနှဲတာဘူးမရတရားဆရာကမနှဲတော့ဓမ္မရာကြီးမဆိုရဘူးလားပြမလားဒါကြောင့်ဓမ္မတို့အကျိုးကြမှာတော့ဖြတ်မယ်လို့ဆိုဘူးနဲ့ပြမလားဥပဒေဘယ်ကနေဖြတ်ကျမ်းနဲ့ပြောတော့အတုပရှိနေရှိနည်းနည်းတော့ဝင်ရဖြစ်ဒုက္ခပြဒုက္ခရှိနေတယ်ပဲနည်းနည်းမတော့အများကြီးတက်တယ်ဒုက္ခဒုက္ခပိုင်းခြားတော့မှာဘူးအဲဒီကြမှာပဲဖုတ်တန်မယ်ဆိုတော့ဓမ္မတွေပေါ်လာရှိကြကြကောင်းပြီရှိဆိုတာကတော့ဘုန်းကြီးကဒီပြိပံလေးပါတော့သမီးတဘာဝဆက်ရပါဘူးဖြစ်ဒုက္ခပြဒုက္ခပြအောင်မရှိဘူးမဟုတ်ပြန်လားဘယ်ရှိရမှာလဲအဲဒီကံလေးပါတော့တဘာဝတော့ဗျာ
တဘာဝကိုဖြစ်တဲ့ကဖြစ်အောင်တယ်ဓမ္မတွေရှိပေးမယ်ဆိုရင်ဖြင့်သူကကြည်လေးကလောဘကန်းနေတော့ပြေတယ်နဲ့မလာဘူးအဲ့တော့လာတာနဲ့မလာတာသူ့ပြီးမှနှိုးရတာနဲ့မရှိရင်ကမရှိရနေရတာနဲ့ဘယ်ကပို့ပြီးချမ်းသာတယ်လို့အကြောင်းရှိရှင်းပါလားအကြောင်းရှိပေးပါတဲ့အကြောင်းရှိပေးပါအကြောင်းရှိပေးလို့ရှိရင်ဖြင့်ဒါဘုရားကအလိုရှိတာကဒါတို့ဘုရားရတော့ကျောင်းသားဟဲ့တဲ့မိစ္ဆာဒိဋ္ဌိကအကျိုးသက်သဘောကျဘုရားကမိစ္ဆာဒိဋ္ဌိကဒါကြောင့်ဟိုနည်းတွေကလည်းကြတော့သူတို့ခန္ဓာကိုယ်ကြီးကကျိုးမို့လားအဲ့ဒီကျိုးခန္ဓာကိုယ်ကြီးကိုပြိဋ္ဌာဖိုက်ကြမှုမရှိအောင်ဆိုမိခင်တည်းရေးချိုးတယ်ဟမ်မိလုံတည်းရေးချိုးတယ်တုံးခုံတယ်ဆိုတော့မောပန်းဆိုင်တယ်လို့ပြောမလို့ဘူးလားအဲ့ဒါဘာကနေတာလဲကျိုးကနေတော့ဘယ်တော့မှပြောမှာမဟုတ်အကြောင်းထားရအောင်နော်အဲ့တော့ဘုရားကအကြောင်းသာမိစ္ဆာဒိဋ္ဌိကအဲ့တော့ဘုန်းကြီးခဏခဏပြောတဲ့ဥပမာကိုလည်းဓမ္မတွေကမှတ်ထားရမယ်နော်မှန်ပါပါခွေးရံနံဆိုးတယ်လူတွေကလည်းကခွေးတွေထွက်သွားတယ်ခွေးဆိုတော့ခွေးတွေကခွေးအောင်နိုင်ဒီလေးကခွေးလိုက်လာရင်ဒီအိတ်ကကျန်နေပြစ်လိုက်ရင်ဘယ်လိုမျိုးလျှောက်ကြနေတဲ့ခွေးတွေစိတ်လို့ဆုံးမမလားပြစ်တယ်လို့ပြောလိုက်ရင်သဘောကျလားအဲ့ဒါခဏလေးဥပဒနာပဲတဲ့ပြစ်တဲ့ပဲကိုလိုက်နေနဲ့အဲ့ဒါပြစ်တဲ့လူကိုသာဒါကတော့အကြောင်းကိုသာဥပဒနာရှိတယ်ရှင်းမလားဘယ်လိုရှိရမလဲအကြောင်းရှိလိုက်တော့ကြီးခဲတွေနဲ့တူတဲ့လောကဒေါသမောဟတွေလာလေရတာဆိုကြတယ်မလာလို့ရှိရင်လည်းဓမ္မတွေနီးမှန်ပြီလို့မှားရှိတတ်ကြပါလားရှိပါပါဒီကမှကြီးတော့ဘာရှိမှသိကူကြောင်းကြောင်းအကြောင်းရှိလိုက်လို့ရှိရင်အကျိုးဟာမြင်သွားတော့လို့ဓမ္မတွေဆိုကြလို့လေလားတခါလဲတစ်ချက်ပြင်းသွားလိုက်သဘောကျပါလားဒါကြောင့်ဓမ္မတွေဒီနေ့တရားမှာအသွားပြန်ပါလားသွားပြန်ပြီးတော့ဟောတဲ့တရားအသွားပြန်ပြီးတော့ဓမ္မအပြည့်ပြလိုက်တယ်စစ်ပုံကိုခေါ်ပြတယ်ဥပဒေဟမ်နောက်စစ်ပုံကိုဆက်ပြလိုက်တယ်အဲ့တော့ဒါဒီလိုဆုံးဆုံးသွားမှာကြီးဓမ္မတို့ဒေါသကိုဒီပရိက္ခနမိတ်ကြောင့်လာတယ်တဲ့ရှိတဲ့နမိတ်ကြောင့်ဒေါသလာတယ်လို့ခေါင်းကမပြောရဘူးလားပြောပါဘူးဒါရှိတဲ့နမိတ်ဆိုတာဒီဘာလာလဲလဲဆိုတော့ကျမ်းမ်းတဲ့သဘောပဲကျမ်းမ်းတဲ့နမိတ်ကျမ်းမ်းတဲ့နမိတ်ကြီးကပြီးတော့ဘာဖြစ်တတ်တယ်အဲ့ဒါဒီမှာတဲ့မြင်နေခင်ဗျားတို့ကမေတ္တာထားပြီဘယ်လိုမြင်လဲမေတ္တာထားတယ်ဒီတော့လာကုန်မလားမြင်နေအေးဆိုတဲ့မေတ္တာကသမဏပါလေမေတ္တာတဲ့ငယ်လို့ခဏကဟုတ်လားကြီးလည်းဆမ်းလာတယ်ကျမ်းပါပါစေဆိုတော့မေတ္တာကဒီလိုလေကောင်းတယ်ဆိုလို့ရှိရင်ရှင်းတယ်ဒီပရိဒါနမိတ်ကရှိသေးတယ်ဒီလိုဒီတော့လာခဲ့တာမလာတော့ဓမ္မတို့ဒီတော့ကဟိုတခါတဲ့မေတ္တာစေကောင်းမှုတည်နေလောက်ရမယ်လို့အင်္ဂုတ္တကလာတော့မေတ္တာစေကောင်းမှုတည်နေလောက်ပါဆိုတော့မေတ္တာကမေတ္တာပါစေကောင်းမှုတည်ကစိတ်ပြီးဒီနေရာနဲ့ထားပါစိတ်ကိုဒီနေရာနဲ့လွတ်ပါမေတ္တာသဘောနဲ့ကထားပါဆိုတော့ပဲကောင်းနေတာလည်းဓမ္မတို့မေတ္တာထားရလို့ရှိရင်ပါပြီမယ်ထင်တယ်ဒါမေတ္တာဆိုတော့သမထဖြစ်နေတယ်ခင်ဗျာဟုတ်လားမေတ္တာဆိုတော့သမထဖြစ်နေတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တဲ့ခါကျလို့ရှိရင်မေတ္တာသမထဖြစ်ရှင်လို့ရှိရင်သူဥပဒနာပဲကူးလည်းမရဘူးလားဥပဒနာပဲကူးလိုက်တာပေါ့ဓမ္မတွေကဥပဒနာကူးလိုက်တဲ့ခါကျတော့ဒီဥစ္စာဒီအနိစ္စဘက်ကိုကူးကြည့်အနိစ္စတကယ်တမ်းဘုရားကြီးကမြင်ပြီးဖြစ်တယ်အပြစ်တဲ့အိဋ္ဌာတွေမြင်ပြီးပြတဲ့အိဋ္ဌာတွေမြင်ပြီးဆိုရတော့ဗျာဖြစ်တဲ့အိဋ္ဌာတွေမြင်လို့လားအဲ့ဒါအဘာဝကနာအိဋ္ဌာဖြစ်ပြီးမရှိတာဘာခေါ်ရအဲ့ဒီအိဋ္ဌာတွေမြင်လို့ရှိရင်လည်းဓမ္မတို့တဲ့ဒီဥစ္စာလောကတွေအနိစ္စဆိုရင်ပြည့်စည်တာကိုပြန်လဲတကယ်တော့ဒီကားလို့ဆံလောကလည်းမလာဘူးတဲတော့မလာပါဘူးတဲ့ဓမ္မတွေအဲ့ဒါမြတ်တဲ့စေတုံးမလုံနိုင်လို့ရှိရင်လည်းခင်ဗျားတို့အနိစ္စဘက်ကိုစိတ်ကြက်လိုက်ပြီသဘောကျလားဒီမိစ္ဆာဒုက္ခမတ္တကတော့အကုန်လုံးလို့ရှိရင်ဒါမဟာရာကြီးပဲလို့ဆုံးဖြတ်ပြီးပါဒါတခုဒီဟောနေလည်းနောက်ဆုံးကြတော့သူဒီတဲ့ရင်းနေကြလားဆဲလည်းမကြည့်ရင်တော့ကြတယ်